အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့ညပိုင်းမှာတော့ဒါမေအောင်လိုင်းကသူအင်းအင်းနာချင်းနိုင်ငံတွေနဲ့ပေါင်းပြီးတော့ KNU ကိုတိုက်မယ်လို့သူကကြေငြာခဲ့တဲ့အကြောင်းပေါ့နော်အဲတတိုင်းရင်တိုင်းသားလက်နက်ကိုင်ဖွဲ့ KNU ကိုတဲ့အွန်လိုင်းလိမ်လည်မှုနဲ့လူမောင်းခိုးလုပ်ကင်နေကြောင်းအာနာသိန်းအကြမ်းဖက်စစ်ကောင်ဆောင်မေအောင်လိုင်းကဆွဆွဲလိုက်တယ်အဲ့အဲ့ဒီသူကတော့ဟိုသူပြည်ပနိုင်ငံပေါ့နော်သူရဲ့အင်းအင်းချင်းနိုင်ငံတွေနဲ့သူကပူးပေါင်းပြီးတော့ KNU ကိုတိုက်ထုတ်မယ်လို့သူပြောထားတယ်ပေါ့နော်အဲဟိုပေါ့နော်ဒါနောက်ထပ်ကျွန်တော်တို့ဟိုပုတုမပေါ့နော်မပုတုရဲ့ဟောပေါ့ရောက်တာဘယ်လိုပြောမလဲသူကနည်းနည်းတော့သူကသူများထပ်ပို့ရတယ်ပေါ့နော်အဲ့ကြောင့်မို့နည်းနည်းသူကပို့អော်ရတယ်သူက1000လောက်ရတယ်တခြားလူကတော့900ပေါ့နော်အဲ့ကြောင့်မို့သူကနည်းနည်းပို့អော်ရတယ်အဲ့ဒီဗီဒီယိုလေးပါအမြင့်ထက်ဖို့မလိုအပ်ဘူးလားတရားဟောနေတယ်တရားဟောကဲခြေရမ်းလာလိုက်ကြပါဦးတမတော်နဲ့တူခြေတက်မယ်လိုက်ပါလားလိုက်ပါပါအေးလားအေးရယ်ညီစေတော့ညီစေတော့ခြေရမ်းလာတော့ပြူတော့ပြမေညာမေညာညီမတော်ရောရဲပါခြေရမ်းလာတော့ပြူတော့ပြမေညာမေညာညီမပြေငါတို့ပြေညီမပြေငါတို့ပြေဟိုခြေရမ်းလာဘူးလေနိုင်ငံတော်တရားဝင်အစိုးရကြီးနိုင်ငံတော်အစိုးရနိုင်ငံတော်တရားဝင်တပ်မတော်ကြီးကနိုင်ငံတော်အဆင့်တရားဝင်တပ်မတော်ကြီးကဒီသဘုံအဖွဲ့သို့မဟုတ်အချမ်းဖက်အဖွဲ့လက်နက်ကင်ပုံကသူများအဖွဲ့ဤပညာအားကိုးနဲ့အနိုင်ကျင့်တိုက်ခိုက်တာကိုခံရတယ်ဆိုတာမျိုးဆိုတာမျိုးကြီးကတော့ဒါကတော့ခင်ဗျာဗျာကြားလို့လည်းမကောင်းဘူးကြော်လို့လည်းမကောင်းဘူးဘာမှလုပ်လို့မကောင်းတဲ့ကိစ္စကြီးဖြစ်သွားတယ်ဘုံမှလောင်းပြီးတော့ဒါကြီးက reliable ဖြစ်တဲ့ reliable ဖြစ်တဲ့ဟို reason မဟုတ်ဘူးလို့ကျွန်တော်ကနားလဲမှန်นี่ปัญญาโพลูดิหมอနိုင်ငံတော်ပို့တော်တောင်းအောင်မဟုတ်ဘူးလားတနိုင်ငံလုံးကိုတခါတည်းဟိုအကြသည်အစအကုန်သိအောင်လို့ခါတည်းနိုင်ငံလုံးကိုဟိုတကယ့်ကိုအပေါ်အဆူရဲ့ကြီးပြီးတော့တလန်းချင်းတလန်းချင်းတမျိုးချင်းတမျိုးတရားချင်းတရားချင်းဂျောင်းဘုံဂျောင်းသားတွေပါမကြမ်းတိုက်တောက်လျှောက်ကိုအကုန်လုံးစောင့်ကြည့်ပြီးတော့ကင်းထောက်ပြီးတော့မှအကုန်လုံးကိုဟိုတည်ငြိမ်အေးချမ်းမှုစီရင်မထိတ်ထုတ်နေမှာမဟုတ်ဘူးလားဒါပေမဲ့အဲ့လိုမလုပ်ဘဲနဲ့ဟိုဘက်ကဒရော့ဘုံနေနဲ့တိုက်နီးပညာအားကိုတိုက်တာကိုခံရတယ်ကိုဘက်ကတက်မတော်ခံလိုက်ရတယ်ဆိုတဲ့ကိစ္စကြီးကလူကြားထဲမှာချုပ်ချပြောလို့မကောင်းပါဘူးဗျာကောင်းမကောင်းပါဘူးဒါပေမဲ့ तू ကတော့ကာလုံးမှာတင်ပြတယ်ပေါ့သူကတော့နော်ဒါတော့တခုပေါ့ဗျာနောက်တစ်ခုက online လိမ်လည်မှုတွေနဲ့ online ကြားဖြန့်လုပ်ငန်းတွေပေါ့ဒါနဲ့ပတ်သက်လို့ရှင်တော့တရုတ်မြန်မာထိုင်းသုံးနိုင်ငံပူးပေါင်းပြီးတော့ဒါဖြည့်နှိမ်နှင်းမှုကိစ္စတွေစပြီးတော့ညှိနှိုင်းဆောင်ရွက်နေတယ်ဆိုပြီးသူထုတ်ပြောသွားတယ်အဲ့တော့ဗာပြောညှိနှိုင်းဆောင်ရွက်မှုတွေလုပ်ရင်တော့ကြားဖြန့်ကိစ္စတော့ဟိုရှမ်းမြောက်ကိစ္စပြီးသွားပြီးရင်တော့ရှမ်းတောင်ဘက်ကတော့ထားပါတော့ဗျာရှမ်းတောင်အသေးလောက်မဟုတ်ဘူးဒါပေမဲ့ကရင်ပြည်နယ်ကိုကူးဆက်လာမလားဆိုတော့စိုးရင်ကြတယ်လေဒါစဉ်းစားစရာဖြစ်လာတယ်ပေါ့နော်ဒါတစ်ချက်ပေါ့နော်ဆိုတော့ကျွန်တော်တို့သူ့ရဲ့ဒီတင်ပြချက်ဒီအားလုံးပေါင်းဆက်လိုက်တဲ့အခါအဲ့မှာကိင်းကနေအများကြီးပါလာပါလေရဟန်းတန်ခါးတွေတပြက်ခံရမှုကိစ္စတွေเนาะဒီနိုင်ငံဝင်တဲ့ဒီဆုံးတပြက်ခံရတဲ့ကိစ္စတွေအပြစ်မဲ့ပြည်သူဒီဆုံးတဲ့ကိစ္စတွေလန်ဒရာအဆောက်အဦတွေဖြည့်ဆည်းခံရတဲ့ကိစ္စတွေဒါတွေအကုန်လုံးကိုတို့ကသိသိတော့ဖော်ပြလာတာတွေ့ရတယ်ထားပါတော့လက်စစ်တာဝါတိုင်းဖြည့်ဆည်းခံရမှုတွေအစပေါ့နော်အကုန်လုံးသူဖော်ပြလာတာတွေ့ရတယ်ဖော်ပြလာရင်ဒါတွေကတော့ဖော်ပြချက်တွေပေါ့နော်နောက်မွေးစေဝါနဲ့ပတ်သက်တာလည်းသူပြောတယ်မွေးစေဝါနဲ့ပတ်သက်လို့ရှိရင်မင်းပါထိဆုံးအောင်မယ်အေးရဲ့အဖွဲ့တွေကမွေးစေဝါနဲ့ပတ်သက်ပြီးတော့အမွေစီဝါရေလုံဆောင်နေတယ်တယ်ဆောင်ရောင်းဝယ်လုပ်နေရဲဆိုပြီးအေးအေးဖွဲ့လုပ်နေတယ်လို့သူကတီလင်းပြောတာတွေ့ရတယ်ဆိုတော့ဒါဆိုရင်ကျွန်တော်ယူလေးမေးချင်တာပေါ့နော်နတ်ဆက်ကအနေနဲ့အေးအေးကသူတို့ကလုတ်လားမလုတ်လားကျွန်တော်မသိဘူးပေါ့နော်ဟိုအေးအေးကမွေစီဝါရေတယ်ဆောင်ရောင်းဝယ်တွေလုပ်နေပါတယ်လို့သာတရင်းနေမှာထုတ်ပြန်ကြေညာနေတာပဲရှိတယ်ကဲကျွန်တော်မေးကြည့်ပါမယ်ဩစတြေးလျ AFP လို့ American DE လို့ဘာလို့ဘာဖြစ်လို့အဲ့ဒီစီးရင်စရာတွေပေးပို့ပြီးတော့တက်ဆိုင်နိုင်ငံတွေမှာအကုန်လုံးဖန်ဝါရန်ထုတ်တဲ့ဟာမျိုးမလုတ်တာကဲတော့နိုင်ငံအိုက်ကောင်တွေလာရင်ဖမ်းမနှမ်းထုတ်ဖမ်းပြီးတော့ပြန်ပို့ပေးပါဆိုရင်မလုပ်တာတော့အေးတပ်ဖို့ဝင်လာခဲ့တော့အေးထုတ်ဘုံချုပ်ထင်းမြင်နိုင်အစခုနကဘုံချုပ်ထင်းမြင်နိုင်အစအကုန်လုံးပါတယ်အဲ့တော့ဘုံချုပ်ထင်းမြင်နိုင်သည်အေးရမွေးစေဝါလုတ်ပါတယ်လို့ထောက်ထားခိုင်မာတိကျတယ်ဆိုဘုံချုပ်ထင်းမြင်သည်ထင်းမြင်နိုင်သည်ထင်းမြင်နိုင်သည်မွေးစေဝါဂိုင်းခေါင်းဆောင်ဖြစ်သွားပြီအဲ့ဒါဆိုရင်ထင်းမြင်နိုင်ကိုတရားဝင်ဟိုတာဟိုသူ့ကိုဖမ်းမနှမ်းထုတ်ပြီးတော့ဖမ်းပြီးတော့တက်သက်ရှင်မင်းတို့လုတ်ပေါ့လုတ်လीအဲ့ဒါလေမင်းတို့တက်သက်ပါမရှိဘာလို့မလုတ်တော့ကျွန်တော်နားကုန်မလဲဘူးကျွန်တော်နားမလဲဒါလေးတကယ်တော့မလောက်ကြဘူးတကယ်တော့အမျိုးတို့မူရစေကွာဆိုရင်ဒါအမျိုးတို့အများဆုံးเนาะဟိုတက်သေးတွေနဲ့တကွာရှိတာကစစ်တက်เนาะကျန်တဲ့အဖွဲ့စည်းတွေကသူ့ဘက်သူပြည်သူရဲ့ထောက်ပံ့မှုပြည်သူရဲ့အခွန်အခိုင်းနဲ့ရက်တည်ကြတယ်မင်းအောင်နိုင်တို့ကပြည်သူအခွန်အခိုင်းတွေခိုးစားတာဒါမှမလုံလောက်ဘူးမတင်းတိမ်နိုင်ဘူးဟိုဒီတက်မောင်ခိုးတရံဇာတာမောင်ခိုးတွေတခိုးစင်းနဲ့နိုင်ငံတကာရောင်းမယ်အဲပြီးရင်သူတို့ရဲ့လုံပိုင်ခွင့်နဲ့အကုန်လုံးသူတို့
သားရဲ့သမီးတွေပဲချပေးထားမယ်နောက်တစ်ခုကသူတို့ဟိုမူရင်းစေဝါနဲ့ပတ်သက်ရင်သူတို့ကအကြီးကျယ်ချတာဒါကတော့တက်တည်နေတော့အများကြီးရှိတယ်မျိုးတို့မလုမလုဘူးလုရင်လည်းလုမှာပါပဲဒါပေမဲ့ကျွန်တော်တို့ပေးမသိဘူးအခုကျွန်တော်မေးပြီဗျာကဲကျွန်တော်တို့ပေးမသိတယ်ကျွန်တော်တို့မေးပြီသက်ဆိုင်တာဝန်ရှိသူတွေဖြေကြည့်ပါကဲမင်းပါတယ်ဗျာတက်တည်ရှိလို့တော့မှအေကမူရင်းစေဝါရသွေးကောင်းကြီးလို့ဝိအေအေကဝိစေဝါနဲ့ပတ်သက်ပြီးတော့အများကြီးများပြလုံနေပါလေလို့ခင်ဗျားတို့ပြောထားရင်အဲ့အေအေရဲ့ခေါင်းဆောင်ထွန်းမြတ်နိုင်ကမူရင်းစေဝါခိုင်းခေါင်းဆောင်ဖြစ်မသွားဘူးလားအဲ့ဒါဆိုအဲ့ဒါဆိုရင်အဲ့ထောက်ထားနေတဲ့ထွန်းမြတ်နိုင်ကိုသွားပြီးနိုင်ငံတကာမှာတီးရီမှာသွားတရားစုတီးရီမှာချက်လက်ပို့ပို့ပြီးတော့ဒါမူရင်းရသာပါဆိုတရားဝင်ကြီးညာပြီးတော့ဒါကိုဘာခေါ်လဲဟိုအင်တာပိုမှာတစ်စက်ဖန်ခိုင်းမှုအင်တာပိုကနေတစ်စက်အဲ့တက်ဆိုင်နိုင်ငံသူတို့ဖြန့်ချလိုက်လို့မရဘူးလားအဲ့လိုလိုပုံနေနေတာဒါမင်းဘတော်မှာနိုင်ငံတကာအကြမ်းဖက်လို့သတ်မှတ်ထားလို့တောတန်မင်းဘအရင်ဆွဲစည်းလိုက်မယ်သိလားနော်ဘာလို့အဲ့ဒါမလုပ်လို့အဲ့လိုပြောမျိုးဆိုဝါခေါင်းဆောင်နေရအောင်မွေးဆွေမလုပ်ဘူးလားမိုင်းလာခေါင်းဆောင်နေရမွေးဆွေမလုပ်ဘူးလားခင်ဗျဝါမိုင်းလာမွေးဆွေလုပ်လားမလုပ်လားအမေရိကန်တီးကြီးခေါင်းခေါင်းသိတယ်အဲ့လိုပဲကိုကန်အောက်စုမလုပ်ဘူးလား TNL ရောမလုပ်ဘူးလားကဲ KIA ရောမလုပ်ဘူးတယ်လားအကုန်လုံးအဲ့ဒီရှမ်းမြောက်တခွင်လုံးကလက်နက်ကင်အဖွဲ့အစည်းတိုင်းလိုလိုဟာပောက်ပန်းလေးကအဲ့ဒီအဖွဲ့အစည်းတိုင်းလိုလိုဟာခင်ဗျနိုင်ငံတော်ပုံကန်တော်လှန်နေတဲ့လက်နက်ကင်အဖွဲ့အစည်းတိုင်းလိုလိုဟာနော်ရှမ်းမြောက်တခွင်ကနိုင်ငံတော်ပုံကန်တော်လှန်နေတဲ့တိုက်ခိုက်နေတဲ့လက်နက်ကင်အဖွဲ့အစည်းတိုင်းလိုလိုဟာမွေးရင်စေဝါနဲ့ကင်းတဲ့လူတက်ရောက်မှမရှိဘူးတဖွဲ့မှမရှိဘူးမိုင်းလာဝမရှိဘူးမွေးစောလောက်တော့မှအကြည့်ကျယ်ဘာနဲ့မှချမ်းသာတာမဟုတ်မွေးစောနဲ့ချမ်းသာတာအဲ့ဒါတည်တည်ကြီးနဲ့ကဲအဲ့ဒါတွေကိုမွေးရရာသားတွေပါဖြစ်နေတရားဝင်ကမုန်းတက်ပြီးတော့သက်ဆိုင်နိုင်ငံတွေကိုစီးရင်ပို့ပို့ပြီးတော့ကဲမင်းတို့နိုင်ငံကိုပြေးလာမင်းတို့ဖမ်းပေးဆိုပြီးတော့ပို့လိုက်ပါမင်းပါတယ်အဆူဆုံးမင်းတို့မွေးရရာသွေးကောင်းနေနဲ့မင်းတို့နိုင်ငံတွေကိုဆက်ဆံပတ်သက်နေတာလားဆိုပြီးတော့တရုတ်ကိုမေးခွန်းထုတ်လို့ရတယ်လေထိုင်းကိုမေးခွန်းထုတ်လို့ရတယ်လေအမေရိကန်မေးခွန်းထုတ်လို့ရတယ်လေဒါမွေးရရာသွေးကောင်းနေမင်းတို့မပြောလို့မတိုင်းဘူးလို့မတိုင်းဘူးလို့မတိုင်းဘူးလို့စစ်စေးလို့ချင်းနေမင်းတို့ကစစ်စေးလို့လာတဲ့ငါတို့ကစစ်စေးလို့မယ်ခေါ်လိုက်ရတာပဲမင်းတို့မပြောဘူးဆိုရင်လာစစ်စေးလို့မယ်ငါတို့မွေးဆိုစစ်စေးလို့ချင်းနေလာခဲ့ကြအတူစစ်စေးလို့မယ်ဆိုပြီးလုပ်ကြည့်ပါလားခင်ဗျာအဲ့အမေရိကန်ဒီရရာကောင်းနေပျော်လို့ဝင်ချလာမှာအဲ့ကြမှာတရုတ်ကရှူချက်ပြူပြန်ထားကန်ကွက်အောင်လုပ်တယ်တရုတ်ကမင်းတို့ဖိကောလိုက်ပထွေးပေါ်တယ်တရုတ်ဝင်လာမယ်ကြောက်တာဟုတ်တယ်ဘာမှမမှန်ဆိုတော့လုပ်ပါလားဒါနေလို့လို့ရတာပဲအစိုးရခင်ဗျာကိုကိုကိုတရားဝင်ရဲတပ်ဖွဲ့တရားဝင်တက်မတော်ပြီတရားဝင်အစိုးရအဖွဲ့အစည်းဖြစ်နေရှိနေရပဲလှုပ်ပေါ်တာတွေဒါတွေကိုမလှုပ်ဖဲနဲ့ဟိုနိုင်ငံရေးအရာတွေဟာတွေပဲရှောက်လုံနေတယ်ဘယ်နေရောဗျာတခါတရံကြရင်တချို့အကြီးကြီးတွေရှောက်လုံစရာမလိုဘူးအကြီးကြီးဆုံးတစ်ချက်ကလေးတောင်လေးတွေလိုက်ပြီးတောင်လေးတွေလိုက်ပြီးတော့နှဲ့ထားရုံပဲချိန်တိုင်းတော့ရိုင်းဝုန်းလိုလဲထားပါလိမ့်တောင်လေးတွေနှဲ့ထားလိုက်တယ်သူဘုန်းကြီးကလည်းကာကြည့်လို့လိုက်ပါတော့ကွာအဲ့ဒါယူခင်ဗျာမလှုပ်ကြဘူးလားတော့ကျွန်တော်မသိဘူးမြန်မာနိုင်ငံမူရထုတပ်ဖွဲ့ကြီးကလည်းမူရစ်ပြီးတော့ငင်ကုတ်နေလားကျွန်တော်မသိဘူးမူရထုတပ်ဖွဲ့ကြီးကနော်သူကဘယ်ရောက်နေရမလဲကွာမင်းငင်ကုတ်နေပြီလားမင်းတို့မူရတက်ဖွဲ့လို့ရတာတွေကြီးပဲအဲ့ဒါတွေကတော့အခုကျွန်တော်ထောက်ပြရတဲ့ချက်တွေကကဲမှားတယ်ဆိုရင်ကျွန်တော်အဲ့မူရတက်ဖွဲ့လို့ပြောကျွန်တော်နားထောင်ကြည့်မလှုပ်လို့မရဘူးလားအဲ့လိုမူရတက်ဖွဲ့လုံးလုံးမရဘူးဆိုလဲ policy ကနိုင်ငံရေး policy အရာကိုတည်းကမူဝါဒချပြီးနိုင်ငံတော်မူဝါဒချပြီးနှိမ်နှင်းလို့ရတယ်လေသက်ဆိုင်ကမူရထုတက်ဖွဲ့တွေရှိတယ်နိုင်ငံတိုင်းတည်တည်မှာအဲ့တက်ဖွဲ့တွေကခြားနိုင်ငံကဟိုမူရထုနှိမ်နှင်းဖွဲ့တွေနဲ့ဒီ American DE လို့ဖွဲ့တွေနဲ့ AFP လို့ဖွဲ့တွေနဲ့ဟောကြည့်ပေါင်းပြီးတော့ငါတို့ဒါမူရထုစင်စစ်စင်လုံးမယ်တကဘာလုံးကိုနှိပ်စက်တကဘာလုံးကိုဒုက္ခပေးနေတဲ့မူရင်းစေဝါတွေမြန်မာနိုင်ငံကထွက်နေတဲ့အတွက်ဒီထွက်နေတဲ့နေရာတွေကလက်နက်ကင်နေမြေတွေထွက်နေတာအဲလက်နက်ကင်နေမြေတွေကိုလုံးနေမြေတွေမှာငါတို့မူရင်းစေဝါပူပေါင်းနေနေစစ်စင်ရေလုံးမယ်မင်းတို့လာမလားလုံးမလားစိတ်ခေါ်ချလုံးမယ်ခေါ်လိုက်ပြီလုံးလေအေးအဲ့ဒီကောင်လေးမူရင်းရာဆိုခေါင်းစင်တက်ပြီးတော့ဖမ်းခိုင်းလေတရုတ်နိုင်ငံထဲမှာထွက်ပြေးဖမ်းခိုင်းထိုင်းနဲ့ထွက်ပြေးဖမ်းခိုင်းလေအကုန်လုံးခင်ဗျာလုံးလိုက်လုံးဆမ်းမှာဘာလို့ဆို record ဝင်သွားလို့ပါလားအခုချိန်ထိတော့ကျွန်တော်မြင်ရတော့ record ဝင်သွားတာတခါမှမတွေ့သေးဘူးမလုံးသေးဘူးဆိုတော့မလုပ်လို့လည်းထွန်းမြတ်နိုင်လို့ပါတော့တရုတ်ပြည်မှာအေးဆေးသွားနေလို့ရတယ်။သူ့မိမတွေဟိုနိုင်ငံကမှာအေးဆေးကောင်းမှုသွားနေလို့ရတယ်။အဲ့လိုပဲဝါမိုင်းလာကောင်တွေတရုတ်ပြည်မှာအေးဆေးနေလို့ရတယ်။နောက်တစ်ခုကတရုတ်ကိုလည်းမေးခွန်းထုတ်ရမယ်။ဟင်းတရုတ်ကိုလည်းမေးခွန်းထုတ်ရမယ်။မင်းဘယ်လိုထုတ်ချင်တာပြောပါ။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံပေါ်မှာတကယ်အင်္ဂလိပ်ချင်းနိုင်ငံကိုမေးဖိမြန်မာနိုင်ငံမေးခွန်းထုတ်ချင်တယ်ထော။မြန်မာနိုင်ငံတော်အစိုးရကနေတတ်မှတ်ထားတဲ့အကြမ်းဖက်သမားသို့မဟုတ်နယ်မြေပုံကတော်လန်သူများလို့တတ်မှတ်ထားတဲ့သူတွေနဲ့မင်းတို့ဆက်ဆံရေးတွေဆက်လုပ်နေဦးမှာလားဆိုမေးခွန်း။မင်းလိုရတာဒီကောင်ဒီကောင်ရေဟိုမနာလိုဘူးကြီးရတော့เนาะဒါကျွန်တော်တို့ကဘယ်အရာအကူညီမှယူနေရမဟုတ်ဟိုကျွန်တော်တို့ပြီးသူကိုပဲအားကိုးကြတာဒေါ်လာရေးအများစုပဲသိလားအဲ့ဒါဟိုဒီကောင်ကတိဥကကျွန်တော်တို့ဇွတ်ပန်ပိုးပါဆိုပြီးတော့เนาะဒါဇွတ်ကိုเนาะဒီကောင်ကျွန်တော်စဉ်းစားလို့ကိုမရအောင်မျိုးလို့ရေเนาะဟိုတိဥကပဲကျွန်တော်တို့ကူညီနေသလိုလိုကျွန်တော်အရှိရသတင်းဖတ်ပြခဲ့သလိုပဲအဘသူ့ရဲ့အိန္ဒိယနိုင်ငံရေးနဲ့ပေါင်းပြီး KNU ကိုတိုက်မယ်တဲ့เนาะအဘရဲ့စိတ်ကူးယဉ်မှုနဲ့ဒီကောင်ကြီးနဲ့တော့တားဖားရေလို့မပြောရအောင်တပုံစံနဲ့ပဲဟဲ့ဒီမေးခွန်းနေမေးပါလားကျွန်တော်အခုမေးတယ်ကျွန်တော်ရိုးရဲမိတာအခုသူတို့ကရှင်းရှင်းလေးဝါကိုကန်မိုင်းလာအုပ်စုတွေနဲ့အကုန်လုံးနဲ့သူကဆက်ဆံတယ်မြန်မာဒီနတ်ဆက်ကလည်းဆက်ဆံတယ်ဟာတဘုံနဲ့လွယ်လွယ်ပြောရရင်ဗျာနတ်ဆက်ကဘက်ကကြည့်ဟိုလူတွေကတဘုံတွေတဘုံနဲ့လည်းတွားပြီးသူကဆက်ဆံသေးတယ်ဒီဘက်ကနတ်ဆက်ကဆိုတော့အစိုးရနဲ့လည်းဆက်ဆံသေးတယ်တဘုံနဲ့အစိုးရနဲ့ဆက်ဆံသေးတယ်အဲ့တော့အစိုးရပြောမှာရှင်းရှင်းလေးမင်းတို့တဘုံနဲ့ဆက်ဆံနေတယ်ဟဲ့အောင်တဘုံနဲ့ဆက်ဆံနေတာမင်းတို့
လွဲနေတယ်ဒါသဘောနဲ့ဆက်ဆံလို့ရတယ်ဆိုတော့အဲ့ဒါမင်းတို့တရုတ်နိုင်ငံမှာမင်းတို့တရုတ်ကိုအမြဲတမ်းအပြစ်တင်နေတဲ့ရှင်းချမ်းဝီဂါမွတ်စလင်နဲ့ပတ်သက်ပြီးငါတို့သွားဆက်ဆံမယ်မင်းတို့လက်ခံမလားဆက်ဆံရင်ငါတီးဆောင်မင်းတို့လက်ခံမလားမင်းတို့ရရလေပြောချင်တာမေးခွန်းနေတန်တမန်ကြီးကမေးခွန်းနေကောင်တာရီလောက်တာလေလုံးလုံးရပါတယ်ဗျာဒါတွေကခင်ဗျာရိုင်းလာမှမဟုတ်တာရင်းရင်းကြီးကြီးပဲလောက်တာပဲလုံးလုံးရတယ်အများကြီးဗျာမေးခွန်းနေအများကြီးနောက်ထိုင်ဝမ်နဲ့ငါတို့ဆက်ဆံမယ်ကွာတရားဝင်မင်းအဲ့ဒါလက်ခံလားမင်းပြီကဲမင်းအဲ့ဒါဆိုမင်းလက်ခံလားလို့ပြောပြန်မယ်အဲ့ကြိုင်သူတို့လည်းနေတော့ဘာဖြစ်မှာကွာခင်ဗျာသူ့ဟာသူအဲ့လိုမေးခွန်းနေတဲ့တခါတလေသူတို့မေးခွန်းနေပြန်မေးဖို့လို့မြန်မာနိုင်ငံကတော့တောင်ချောင်းစစ်နေပီအာပေးခံရတာပီအာပေးခံရပြီးတော့မြန်မာဘက်ကပြန်ပြီးတော့ counter ring ပြန်ပြန်မပေးနိုင်ဘူးသို့မဟုတ်တစ်ချက်ကလေးတော့ပြန်ချင်းမခတ်နိုင်ဘူးဆိုရင်မြန်မာကနိုင်ငံရဲ့ဟိုဘာခေါ်လဲဆိုတော့နိုင်ငံတကာရေးရမူဝါဒနဲ့တန်တမန်ရေးရဟိုလှုပ်ဆောင်ချက်တွေကနှိမ့်ချနေပြီလားတစ်ဆင့်မဟုတ်အဆင့်ပေါင်းများစွာနှိမ့်ချသွားပြီလားတော်တော်ကိုမြန်မာနိုင်ငံနိုင်ငံရိုက်ဝင်ချင်တဲ့လူတွေခေါ်လာလက်မဲ့ချင်းမဲ့ပါးစပ်မဲ့ဘာသားမှဘာမှမပြောရတဲ့အကုန်လုံးကပါလေဟိုဘလို့မှပေါင်လို့ကြီးလားဖယ်ပြောရဲမလဲကွာမင်းတို့ဘားတွေကမှဆောက်တဲ့လွဲကြီးလှုပ်ထားတာဟုတ်ကွာနော်အဲ့ကြဘယ်သူမှဘယ်သူမှသွားမေးရဲမှာလဲကွာနော်မင်းနဲ့လည်းဒုက္ခနော်ဟိုကြောင်မျိုးမင်းဆိုတော့တကယ်လူကအုံနောက်မြန်လွတ်ပြီးကြောင်မြန်သွားရလာမလိမ့်ကဲမျိုးတွေဗီဒီယိုလေးတလောက်ပဲဒီကောင်းဟိုဒီကောင်းဗီဒီယိုကြီးอ่ะကျွန်တော်အပြည့်တော့ပြည်သားပဲဗျာနော်ကဲဒီလောက်ပါပဲနောက်ထပ်အသစ်တွေမှာကျွန်တော်ညီကောင်မောင်နှမိုင်နဲ့ထမန်ဆောင်ရေးကြပါစေခင်ဗျာ